အမျိုးသမီးများမှရေးသားပေးဖို့သောနာနေရန်ဝတ်တရင်စကားဇူလိုင်လ16ရက်မျောလင့်ချက်တင်တို့သည်တန်ရှင်သောဝိညာဉ်တော်၏တကူအားဖြင့်မျောလင့်ခြင်းပါရမီနှင့်ကြွယ်ဝစေခြင်းကယုံကြည်သောစိတ်ရှိ၍ဝမ်းမြောက်တက်တာခြင်းအမျိုးမျိုးတို့နှင့်ပြည့်စုံမည်အကြောင်းမျောလင့်ခြင်း၏အရှင်ဘုရားသခင်သည်ကဲမတနာတော်မူပါစေသောယောမဩဝါဒစာအခန်းကြီး15အငယ်23မျောလင့်ချက်ဟူသောစကားလုံးအားဖြင့်စိတ်ခံစားချက်အမျိုးမျိုးကိုပုံဖော်နိုင်ပါသည်ပျော်ရွှင်ဝမ်းမြောက်ခြင်းဝမ်းနည်းခြင်းယုံကြည်ကိုးစားခြင်းတစ်ညလုံးစောင့်မျောလျက်ဆုတောင်းခြင်းသို့မဟုတ်ရိုးရှင်းသောခံစားချက်တစ်ခုလည်းဖြစ်နိုင်ပါသည်ဥပမာချက်နေပြုတ်နေအတင်းနဲ့ချက်ထားတဲ့ညနေစာအရသာကောင်းမယ်လို့မျောလင့်ပါတယ်ဟုကျွန်ုပ်ပြောလိုက်သောအခါရိုးရှင်းသောပြောဆိုချက်ဖြစ်တော်လဲရလက်ကောင်းကိုမျောလင့်နေသည်မှာထင်ရှားပါသည်ဆေးရုံရောက်နေသူတဦးကဆရာဝန်ရဲ့စစ်စစ်ချက်အဖြစ်ကောင်းမယ်လို့မျောလင့်ပါတယ်သူမဟုတ်မတော်တဆမှုကြောင့်အကြီးပေါ်အခန်းထဲမှာမိမျောနေတဲ့ငါတငယ်ချင်းအမြန်ဆုံးတရီပြန်ရလာရင်ကောင်းမှာပဲဟုပြောလိုက်တော့အခါရလက်ကောင်းကိုသာစောင့်နေခြင်းဖြစ်ပါသည်စစ်ဖြစ်နေသောနိုင်ငံမှဒုက္ခသည်တယောက်အတွက်စားနေရိတ်ခါရရန်မျောလင့်ခြင်းမှလည်းအတ္တတာနှင်ဆိုင်သောအထက်ပါဥပမာများကဲ့သို့ပြင်ဖြစ်ပါသည်အတ္တတာ၌မျောလင့်ချက်ရှိမှသာအရာရာတိုင်းကိုကြောဖြစ်အောင်မြင်နိုင်မှာဖြစ်ပါသည်မျောလင့်ချက်ကိုစုကင်ထားရန်ကျွန်ုပ်တို့ကိုဖျားသခင်မိန့်တော်မူနေပါသည်ဥမင်လိုင်ကောင်းတစ်ဖက်၌အလင်းရှိပါသည်မျောလင့်ခြင်းအရှင်ဖျားသခင်အားဖြင့်ကျွန်ုပ်တို့ရှိသူဆက်လျှောက်နိုင်မည်ဖြစ်ပါသည်ယောမဩဝါဒစာအခန်းကြီး12အငယ်12ဤတရိပ်ပေးချက်မှာမျောလင့်လျက်ဝမ်းမြောက်ကြလော့ဆင်းရဲဒုက္ခရောက်သောအခါတီးခံကြလော့ဆုတောင်းပတနာပြုခြင်းအမှုကိုအမြဲပြုကြလော့ကျွန်ုပ်တို့ကိုခွန်အားပေးသောကြံချက်ဖြစ်ပါသည်ဤနှစ်ထဲမှာကျွန်ုပ်ချစ်ရသောခင်ပွန်းသည်ဆူရသောနာတာရှိကိုခံအားနေသောယောဂကိုရုတ်တရက်ခံစားရပါသည်ကျွန်တော်တို့နှစ်ဦးလုံးအတွက်အလွန်ခက်ခဲသောအချိန်ဖြစ်ခဲ့ပါသည်နာတာရှိယောဂခံစားရသူအတွက်တော်၎င်းလူမမာကိုပြုစုမိသူအတွက်တော်၎င်းအလွန်ခက်ခဲပြီးအခက်မသင့်လျင်သူတို့၏စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကိုပင်ထိခိုက်ပျက်စီးစေနိုင်မည်ဖြစ်ပါသည်တတိရှိသောခင်ပွန်းတင်နှင့်ကျွန်ုပ်နှစ်ဦးစလုံးသည်ဖျားရှင်၏အောင်းအပွဲကောင်းသောကောင်းချီးမင်္ဂလာများစွာကိုရရှိခံစားရပါသည်အကောင်ဆုံးစည်းကိုယ်တမှုကိုခံယူရပြီးချစ်ရသောမိသားစုဝင်များမိဆွေတငယ်ချင်းများနှင့်အသင်းတော်၏အားပေးကူညီမှုများစွာရရှိခဲ့ပါသည်ကျွန်ုပ်မောပန်းပြီးအရင်ညော့နေလာသောအချိန်များ၌အမြဲအမျှရနေသောကြမ်းချက်သည်ယုံကြည်ခြင်းသည်မျောလင့်သောအရာတို့ကိုမျက်မှောက်ပြုတ်ခြင်းဖြစ်၏ဟေဘရဲဩဝါဒစာအခန်းကြီး7အငယ်1နှင့်ထာဝရဘုရားကိုမျောလင့်သောသူတို့မူကားအားပြကြလိမ့်မည်ဟေရှာယအခန်းကြီး40အငယ်31ကျွန်ုပ်တို့ဇနီးမောင်နှံနှိုးသည်နေ့စဉ်ဘုရားသခင်ထံတော်မှခွန်အားအသစ်တောင်းခံပြီးအခက်ခဲများကိုကျော်လွှားနိုင်ခဲ့ပါသည်ဘုရားသခင်သည်ကျွန်ုပ်တို့အားယုံကြည်ခြင်းမျှော်လင့်ခြင်းဖြင့်အသက်ရှင်ရန်နေ့စဉ်ခွန်အားအသစ်ကိုပေးပြီးလမ်းပြပို့ဆောင်ပေးနေပါသည်ခရစ်တော်ကိုယုံကြည်ကိုးစားပါသူသည်ကျွန်ုပ်တို့ကိုမျောလင့်ခြင်းပေးသောအရှင်သခင်ဖြစ်ပါသည်ကျွန်ုပ်တို့ရင်ဆိုင်ကြုံတွေ့ရသောအခက်အခဲများစွာရှိတော်လေမျောလင့်ခြင်းအရှင်ခရစ်တော်သည်ကျွန်ုပ်တို့ကိုကယ်မတော်မူပါမည်ဂျင်းဒူဇီယာဒေးဗီရေးသားတင်ပြထားပါသည်